ตานังเถคินธัมมายังสังสังเกตุคุณิข้อสัตย์เกี่ยวกับตัวอย่างเช่นเด็กคนนี้ว่าสุรังสันเสียพิษที่พิษนับเท่านั้นสักคนนี้สุรังนั้นสัตย์จะทำเรื่องนี้มันเป็นไปได้จริงยึดอาวุธนี้กูไม่ยึดตอนนั้นเป็นไงทำไมเฮ้ยที่ของมันที่ถูกมิถังสมันผู้สูผู้ซีผู้สูเจ้าบ้านที่เราอ่านตัวนี้บ้านเจสุสันอธิวัตมาแต่เป็นผู้สูเพื่อนมาที่เล่นยังสมุทรยังอันเดนเนนเราสูยังเด็กผมพอจำได้ยังพี่ยังอันดามยังเนี่ยมาดิสิเนพยายามเราเนี่ยเนี่ยมาดิสิเนสิ่งใดจำเป็นสิ่งใดพยายามเราพิพูเลยพูดยองจิ้งมุ้งมิชิตีละมาพยายามเราดีสร้างนามนามไม่ยึดติดไอ้เรื่องแค่มาตุ้งจูเล่เช็คกู้จูเล่จริงสิไอ้เรื่องเส้นใจของที่เนี่ยไอ้เช่นนี้ยังดีผมบอกจังนะขณะนั้นชาวท่าหลวงแต่ผมบอกแต่ท่าว่าผู้แมวมาจ้องผู้สระผมบอกเลยอาริแตกไปแล้วโมลินีที่คอยให้กำลังสังสิกาโคตรสิกาเชียงจันทร์ผมพัฒนาเลยพิธีการจันทร์สามเพียงพระเจ้ามาบังคับที่เป็นปัญญาชนิดยีราเลสาวดีที่นี่ป่าที่นี่เช่าแต่โอชิจายโมเป้โมเลมาถ้าไม่พมุนว่าโมเลดีที่เตียงโฮโลไม่ยากูท่านได้เลยชีเดนะอัพันในยังมามันเอนี่มีอะไรกันบ้างเตียงโฮแค่ไหนตู้นั่งจะจบเชิงโฮแค่ไหนเตียงเชิงยี่บีรโฮแค่ไหนทีนี้ยังไงเป็นตัวนายเราเชิญอยู่เมื่อสุรินทร์เนี่ยสิไม่ไปรอคอยเนี่ยสิเพื่อนนั้นไปแต่เด็กจะเวลาเอ็นจันทร์เราเองลุงเอเล่ดูมันตีคุกเข็นซะเสียดีนับเอเล่พมรมันตีพมรว่าเชื่อมันจะมองเห็นตาดีตรุ่นนั้นไม่ได้จะวิ่งบูรุผมว่าตรุ่นลูกพาร์มีมิชิเอคันรถเนี่ยลูกเตียงโฮนายเนี่ยคุยธรรมยงพีแต่นักครูเป็นสาระเชียงลูกเป็นตีนี่เลยคุยยังมิชิบุเดมิชิบุเดชาเนกันเสียรู้สิจริงสิแต่ชาโรมิชิบุข้าเจ้าที่เนี่ยดีกันโจชินเนี่ยเมสเซจเรื่องที่อะไรไอ้ที่อะไรกูสู้สู้สิบโยรำไปสักลงทวีจาทวีจาต้องจีบโยผมจีบโยจังเกิดสักครู่จังพยายามไปเปลี่ยนแปลงอะไรแบบนี้ดูยังดูจริงเลยเอ็งยังเอ็งบ้าว่าทีนี้ยังก็ยังจริงเลยพยายามเอาไม่ยังมาเรื่องเสียกันแล้วตุ้มยาด้วยอุซาเบดุยดังตุ้มยาด้วยอุซาเบดุยเด็กกันจ้าเราห้างหน้าด้วยพันจันมาลงที่ลุงนี้เสียผู้หาก็เอ็งสองชาวทำหัวบุราอาจารย์นามิวะปัจจามปฏิริเวนิเวตยิชาวุติดังสิบาลเลยฮะทีใดส่วนใหญ่ตุ้มยาเป็ดตุ้ยยาไม่ใช่บริโลมา
ကိုဟံကိုအရင်ကျင့်ရမယ်လို့ပြောတာတွေးတာတော့တရားတော့ပြောဥပမာကိုဟံကို၅ပါးသီလလုံးချောအရင်ကျင့်ရမယ်ပြီးမှသူတို့ဘာကိုခဲကောင်းမနေချာလိမ့်လေပြီးတော့မပြောနဲ့မူတံဝရလုံးချောအောင်တိတ်ခါပေါ်လုံးချောင်ထိမ့်သိမ့်ပါသွားပြောတဲ့ခံစားမှာလေးနဲ့အကျိုးတတ်မှုရှိပါဘိုးဘိုးတိုင်းကတတိမတိတဲ့ပုဂ္ဂိုလ်အမှန်တရားတွေပြုမဆိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါရင်လည်းသူတို့ဘာကိုသွားပြီးတော့ဆုံးမရင်သူစကားအတီးဖြစ်ပါမှာဖြစ်ပါဒါပေမဲ့ဒီသီလကိုစောင့်တည်တဲ့နေရာမှာကျင့်ကြံတဲ့နေရာမှာအများရဲ့အကျိုးကိုတွေ့ရတယ်။မြတ်စွာဘုရားကသူ့ကိုယ်သူအရင်ဆုံးဒီနောက်ဆုံးဘဝပဲထားပါတော့တေရဏမင်းသားဘဝနေနဲ့သူ့ကိုယ်သူပရမဆုံးတရားရအောင်ကျင့်။အတ္တနာမရောပထမအဲ့ဒီတရားကိုတိုင်းဟုတ်ဒါပေမဲ့တရားသွားခြင်းတဲ့နေရာမှာစီးစိမ်ဒီနန်းစီးစိမ်တွေကိုစွန့်ပြီးတော့တရားသွားထိုင်တဲ့အခါမှာဘုသူ့ကသွားထိုင်တာတော့ဘုသူ့ရဲ့တရားသွားရှာတာတော့ဆိုတော့ဟိုနာတေးအဲ့ဒီဘေးကနေတွေ့ကြုံနေရတဲ့လူလောကကြီးကိုဘုံတို့ကြည့်ဒီတော့မထွက်ခင်မှာမြင်ရတဲ့လေးမျိုးလူနာရင်လူအိုရင်လူသေးရင်နောက်ပြီးတော့ယဟန်ရင်အဲ့ဒီကမြင်ပြီးတော့ဘုသူ့သတိရတော့သူများကိုသတိရတာအဖြေသွားရှာမယ်အမှန်တရားသွားရှာမယ်ဘုသူ့ရဲ့သွားရှာမယ်ညာတထသရိယလောကထသရိယညာတထသရိယသူ့ရဲ့ဆွေမျိုးတွေညီညီနီးတဲ့ဆွေမျိုးတွေဝေးတဲ့ဆွေမျိုးတွေသူတို့အတွက်အကုန်လုံးစိတ်ထဲမှာရှိတယ်သူတို့အတွက်အဲ့ဒါကိုညာတတ်တာစိတ်ညာတတ်တာစိတ်လောကထစိတ်ဆိုတာကသူနဲ့မသိတယ်လေနာမသိတယ်ဘိုင်းပြခြင်းမတူတယ်လေအမျိုးချင်းမတူတယ်လေအယူဆချင်းမတူတယ်လေအဲ့ဒီလူတွေအားလုံးအတွက်လေညာစွာဘုရားတွေးတယ်လူတိုင်းလူတိုင်းဒီပြဿနာတွေ့ကြုံရတာအကောင်လုံးတွေ့ကြုံရတယ်ဒါကြောင့်သူတို့အားလုံးအတွက်ငါကြိုးစားမယ်ဆိုတယ်အဲ့ဒီလူအများကိုတတ်တော်အများကိုသနာရစေကျင်နာရစေကအရန်ကိုအားကောင်းတဲ့ခါကြတော့သူရဲ့မင်းသားဘဝတလောက်ကိုစိန်ကြတဲ့မင်းသားဘဝကိုစွန့်ခွာအင်းရှိမင်းသားဘဝတော့ပေါ်တည်နေလို့ဟုတ်သူခမဲတော်ကလွဲရင်အာနာရှိဆုံးဘုအာနာရှိဆုံးတိုင်းကျေပန်းနာတယ်လည်းပဲအကုန်လုံးအစိုးရဒါပေမဲ့အဲ့ဒါတွေကိုစွန့်ခွာတာသူ့တိုင်းကျေကိုမချစ်လို့မဟုတ်ဘူးသူ့မိသားစုမချစ်လို့မဟုတ်ဘူးအဲ့ဒီနေ့မှာတော့ထွက်တဲ့နေ့မှာမွေးဖွားတဲ့ပါတော့ရောက်လာတော့မချစ်လို့မဟုတ်ဘူးယတောရိယမင်းသမီးကိုခယုမဆိုင်လို့မဟုတ်ဘူးဒါပေမဲ့လောကထာစရိယသူ့တိုင်းပြည်ရောတခြားတိုင်းပြည်လူတွေရောဒရုအာလောကွယ်ကူညီနိုင်အောင်ဒရုကိုဆက်လုံးနိုင်အကျိုးပြုနိုင်အောင်ဆိုပြီးတော့သူ့တိုင်းကြီးရဲ့ကန့်သတ်ချက်ကိုစွန့်လိုက်တာမိသားစုရဲ့ limit စွန့်ထားတယ်တွေးတာကမိသားစုတွေ့လိုက်ပါလေညာတတ်တာစရိယနောက်မှခြံရစ်တဲ့မိသားစုတွေ့ပါလေမိသားစုတွေ့နောက်ပြီးတော့သူနဲ့မသိတဲ့ပုဂ္ဂိုလ်တွေသူတို့တွေ့လည်ပါတယ်။ဒါကြောင့်မို့လို့ဖခင်အလောင်းကြီးရဲ့မြင့်မြတ်တဲ့စိတ်ဓာတ်ဆိုတာကသူများအတွက်တွေ့တဲ့စိတ်ဓာတ်။ဖခင်နာတဲ့ဖဲမှာဟောသားငယ်တမီးငယ်လေးတွေပါတယ်။ဒ
ဒီစိတ်ဓာတ်ကိုနေစဉ်ဘဝမှာအသုံးပြုမယ်ဆိုရင်ကိုစာချက်မယ်ဆိုတော့အပန်ထွက်ပြီးတော့ကျဲမလားဒီလိုတိုးတိုးကျဲမလားဘယ်ရလူတွေကြည့်ရလဲသူများတော့ပြေးတယ်ခမင်းစားဖို့ထိုင်တဲ့အခါမှာခမင်းဝမ်းမှာထိုင်လိုက်ပြီဆိုရင်ကိုယ့်အတွက်အရင်မထက်သေးပြီနဲ့မိသားစုတခြားပုဂ္ဂိုလ်တွေမိဘတွေမောင်နှမတွေသူတို့ပကံတိုင်းမှာထမင်းရှိလားဟင်းရှိလားဘာများလို့နေတော့လက်တော့ဘွာလို့သလားဆုံးလို့သလားရေလို့သလားအဲ့ဒါမျိုးတွေတွေးပြပါအဲ့ဒါမျိုးတွေတွေးရင်ဒါတို့သမီးတို့ရဲ့အုံနောက်ပါသူများထဲပို့ပြီးတော့ကောင်းတဲ့အုံနောက်ဖြစ်သွားမယ်အဲ့ဒါကိုဒီနေ့သိပ္ပံပညာရှုထောင့်နေပြီးတော့မြတ်စွာဘုရားဟောရတဲ့တရားတော်တွေကိုအခုနောက်ပိုင်းသိပ္ပံပညာရှင်တွေထောက်ခံတာကဒီနေ့အဲ့ဒါလေးကပြောပြချင်အများစုကတော့သူများတို့တွေးတယ်ဆိုရင်ကိုယ့်အတွက်မေ့သွားပြန်တော့အဲ့လိုသူများတို့တွေးတယ်ဟိုရဲ့ရောကိစ္စအတွက်အများကြီးတွေးတယ်တွေးတဲ့နေရာမှာတခါတော့ဟိုလူမှုရေးလုပ်ငန်းတွေပဲလိုက်ပြီးတော့လုပ်နေတဲ့ခါကျတော့အိမ်ကမကြည်တော့ဘာလို့မကြည်တာတော့ဆိုအိမ်လုပ်ငန်းတွေအများကြီးဖြစ်တာဘုံမလို့ကြောင်းမှနေတာတခါအဲ့ဒါတွေအများကြီးကြားရတယ်ရှင်ပြဟိုတခါကိုပြောပေးပါဦးရှင်ပြဒီမိုင်းကိုပြောပေးပါဦးဒီလိုဟိုအိမ်ကိစ္စတွေဒီလိုပြစ်ထားတယ်အများလို့ပဲလုံးနေတယ်အဲ့ဒါမျိုးတွေဒီနေရာမှာဘာပြောတာတော့ဘယ်လိုပြောမှာလဲအများအတွက်တွေးတဲ့နေရာမှာနော်တွေးပုံတွေးနေလေးကိုဘုံဘုံတစ်ခုပြောပို့ခုအတွက်လည်းအလုပ်ဖြစ်သူတို့ဘာအတွက်လည်းအလုပ်ဖြစ်တကယ်လို့ဘုံဘုံကဒီဟိုကလထိုင်နေလို့ပြီးတော့ရောင်းမယ်ဆိုတာကလထိုင်ကဘယ်နှမျိုးရှိလဲတရားဟောဓမ္မဂိကတွေထိုင်တဲ့ကလထိုင်ကိုဘာခေါ်တော့ပလင်လို့ခေါ်တယ်တရားဟောပလင်လို့ခေါ်တယ်ဒီလိုတရားဟောပလင်နေရွှေရကြောင်းရလဲလွယ်အောင်နောက်ပြီးတော့ခန့်ခန့်ညာညာလဲဖြစ်အောင်လိုအပ်ချက်ကိုဘုံဘုံစဉ်းစားမှာပဲလိုအပ်ချက်ကိုစဉ်းစားတကယ်လို့ဒီကလပ်ဒီဓမ္မသနပလင်ခောက်လို့ရတယ်ဆိုရင်ကိုကောင်းတာပေါ့ခောက်လို့ရတယ်ဆိုရင်ဟုတ်အိမ်ထဲမှာခြံထဲမှာတရားဝဲလုပ်ခြင်းလဲဆိုရင်လည်းရတယ်အဲ့ဒါကြောင့်တရားဒီဓမ္မသနပလင်ပေါ်မှာထိုင်တဲ့ဆရာတော်ရဲ့ဆရာတော်ရဲ့ကိုကျမ်းမှာစိတ်ချမ်းသာရှိဖို့အတွက်တစ်ခုတရားပွဲစီမံတဲ့ပုဂ္ဂိုလ်တွေအစဉ်ပြေဖို့အတွက်ဘုံအဲ့လိုတွေးပြီးတော့ဒီဓမ္မတဏ္ဍပလင်ကိုတည်ထွင်မယ်ဆိုရင်သူများအတွက်အကျိုးပြုသူများအတွက်တွေးပြီးတော့တည်ထွင်ရတဲ့ကြောင့်မလို့ကဲကဲညောဒီကအရန်စီပွားဖြစ်မှာကလထိုင်လို့တဲ့ပုံပေါ်ရင်ဒူးနိုင်ဟိုဘယ်လိုကလထိုင်မျိုးလိုအပ်တယ်ဒူးလဲနာတယ်ပခုံးလဲနာတယ်ဆိုဘယ်လိုပုံစံမျိုးလိုအပ်တယ်ဒူးလဲနာတယ်အောက်ကခါလဲနာတယ်ဆိုဘယ်လိုမျိုးလိုအပ်တယ်တချို့ကကလထိုင်ပုံမှန်လဲထိုင်ခြင်းတယ်ဘယ်ချက်ထောက်ကိုညာချက်ထောက်ပေါ်မှာလဲတင်ကျင်သေးတယ်အဲ့လိုပုံပုံမျိုးအတွက်ဆိုရင်သူ့အောက်ကချက်ထောက်တွေဘယ်လိုလောက်မှာတော့သူတို့လူအချက်ကိုတွေးပြီးတယ်ကဲအသုံးပြုမဲ့ပစ္စည်းတွေရောတို့ဒေသကဘာပစ္စည်းတွေရှိတုံးအဲ့ဒီပစ္စည်းတွေကုန်မသွားအောင်ဘာနဲ့လုံးမှာတော့ကျိန်နဲ့လုံးမယ်ဆိုရင်နော်ကျိန်
Saya jual buku ni, wanah lama sen, wan saya jual buku ni, dulu lepas, jauh sih cuma. Oh, dulu tu apa tuir dekhan cara. Kongjang ni nasi. Nak tuir dekhan mah, adom jual buku ni, lu anca buku tuir dekhan cara. Di kalau kah ni, pop jual sih mah boh. Tahu jual tu mian tuir tuir biro. Kau tuir, lalu dah ramah tu mian tuir tuir bang. ภาพสิบสิงาสีบอยพี่เองพี่โอภาพสิบสิงาสามเป็นอาวุธพี่โอภาพสิบสิงาไม่ได้สูงเสียงเป็นพี่โอสุดเลยไอ้ที่สี่เนี่ยเราได้สวยยี่ไอ้ใจมันว่าไหนอยู่ยี่ตัวมาเอาเงินเช่นเอาเงินเล่นยี่สิบมาซาซาเลยมาเอาเงินไหนอยู่จะชั่วกะ สิบวัยเอาเงินเลยบอกว่าจ้าเชียวไปยึดตามสิบวิดีด้าสุดจริงๆสกัดพี่ว่าเราสมบูรณ์แต่ช่วงการสามวัยเรื่องอะไรเอาเงินเลยทำไม่บอกว่าจ้าเชียวแต่เงี้ยจริงไม่ใช่เรื่องไม่ใช่ภาษาเราตุ้มยาอะไรไม่ดุยดูตุ้มยาตัวดุยเองอุณหภูมิเนี่ยสุดเลยจัดดอกแทนผมบอกแน่ๆเจ้าจ้า จัดดอกให้ดีสิดีสิเนี่ยที่มีเรื่องพันจีงายาเนี่ยดีสิคนนั้นจัดงายงานเสร็จสุดงายาเนี่ยดีสิคนมาต้องกูโยนเนี่ยแม่ลุยจ้าเลยเดาว่างายางานเสร็จงายางานเสร็จไม่พี่บอกต้องกูโยงายาเนี่ยดีสิคนนั้นกูไอ้ที่เทมาเลยไปดูเรื่องเสด็จงายไปดูเรื่องเสด็จงาย อันนี้สันโดษอารมณ์พยายามไปดูเจนชงไหนเนี่ยยาเรศเสด็จกันตีเนี่ยผมมุ่งเจอเรศเสด็จอันนี้จุดเกิดดุยดูเรศเสด็จจามีดาพงเพียรดีกว่าคงเดชเลงอาญาดุเลสิงอาญาเลสิจะทำดุการเดียวจามีดา เลงอาญาสระกัดโอซูกงอาญาณโอซูสุโรตะเท่าเอร์กาวสองอันในยาวแต่ยาวก็รอตู้เดือดตู้โบจิตู้นามจีโบเดจิโลเดอาจียาโลเย่โอลูดีงาโหเป็นลูกเล็กทำไมงาเป็นลูกพ่อจิลาพิมพ์ไหม ตัวนี้พี่รองเขาเสร็จแล้วพี่รองเขาสองคำตู้เดียวไปดูดีตู้เนี่ยเดียวดูดีน้าเดียวจะรอมาพบงานเนี่ยดูขี้ตัวเลยดูดียาวเว่ยเลวเนี่ยเด็กน้ารู้ยังพ่อเว่ยเนี่ยอ่านรอเส้นพี่เอาไปแล้วลงมาอันนี้เรื่องดีนะไอ้ลูกอันนี้เรื่องดีเด็กขนาดจะรอ ตรงนี้อ่ะไอ้ที่ก้องสามเนี่ยสวยงามจังแต่ดูว่าเย็นตัวมาเราเลยสีเดียวดูดูตัวมาสวยงามเลยเนี่ยเดี๋ยวเช้าเลยไหมมาลงมาลับเช้าเลยไหมเย็นเลยมาลงมาลับเช้าเลยถ้าจะลดชิสติกด้วยค่อยๆไปอ่ะ โอเคประตูยินตัวมาเราในกูจูสันเลยกางสองอารมณ์ยินตัวเนี่ยอารมณ์เนี่ยอารมณ์วารีอะชีดมีอะไรเด็กกว่าอโกนงสามอารมณ์น่าวจ้ามาตัวเองตัวนวารีอโกนงสามเลยอารมณ์อาจจะไม่ชีดเอาแอนดูตู้เดียวไปด้วยดาวโอ้ง่ายอะอาจจะตัวไม่ด้วย ไอ้เราบาปเสียตัวเราสุดละเอ็งเลยสักการะเพื่อแฟนแอนด์ออฟสุดละดูเนี่ยมาเราสุดละเสียที่มาคุยใจเลยอินกรุ๊ปเนี่ยเอากรุ๊ปอินกรุ๊ปกันพูดให้มาพาร์เอากรุ๊ปกันพูดให้มาพาร์ฮัลโหลคุยใจดูว่าน้าจ้าไปรอตัวเองยี่ดีเลยไปครับน้าไปรอ ดู เลย
ตัวเรื่องประจำมันรันเรียบเพื่อซีจินเพื่อซีเล่เนี่ยท่านเจ้าทุกข์อ่ะโอบิโรเลยมาปานามุชิอาเมทุกเย็นตัวเอาไหมไอ้เย็นตัวบุษบีเราส่งจะได้เนี่ยมาแต่ช้าเอาสูตรด้วยตัวด้วยล่ะมาด้วยเปล่าตัวสูตรไปด้วยตัวสูตรไปด้วยอารมณ์ที่ได้ทางแต่กันนะแต่กันนะกบชาตัวอินเดียนั่งมาแต่กันนะได้สิเนี่ยโรเชสตันนี่สุดแต่กันนะได้สิอเมริกันนั่งมาส่วนนี้ไปอาริโซนาหรือว่าแต่กันนะแต่กันนะได้สิเชื่อเลยไปนะแต่กันนะภูมิยานภูมิยานเอริโดแต่กันนะกบชาตัวไอ้นี่มันสร้างนี่แหละบลูกาเนี่ยดรอกผมโหเสร็จพี่รอดรอกสาจในขาจรบลูเปียวเสมายีอันยาสิเลยปาชิลุเป็นๆบ้างมั้ยเล่ได้เล่ได้ก็ยีดิเตียนอ่ะเราเชื่อมายีสิกูยาวกูด้วยกูเหยียาวกูเนี่ยไปเตะตัวมาละเอร่าส่วนขมยารุนวลเนี่ยเตะตามไปขมยารุนเลยไปขี้ปูกระดูกไปไหมไอ้ลูกพี่เราด้วยยงในเด็กงารุเตะตาเลยอันนี้กูไม่ปะแต่การงานนั้นอะไรไม่ใช่นะสำหรับทุกทุกที่มาทำอะไรนะบริวิริพิโอเรกันเพราะว่ายีริตุนเจติจึงยตุนบิโรตว่ายันเนียวแรกขันนาแรกขันยีริไม่ใช่หรอกลูเดียร์เชโกนเลปันจาเชโกนเลปันจาบิโรไอพิโอเรกันไอ้ลูกไปอกงงบลูดิลาซาบิโรอกงงเพชรสีจาเลยเป็นมันเนี่ยปุ๊กยีชาลูยีมาเต้าอย่างลูกไอ้ยังก็เสพพิซิมุพิเดเลยปุ๊กขานาโกเย่ขานาโกเลสิ่งเย่เสเลสิ่งเย่พิเดเลยปุ๊กว่าตุ้มยาด้วยมาด้วยไหนตุ้มยาด้วยมาด้วยไหนที่สาวเท่ามาโจ๊กเจ้าละพัฒนาพัฒนาเราได้ผมว่าออกซ์ฟอร์ดมันนี่เราออกซ์ฟอร์ดได้ก็ตัวสาวลีไว้แล้วออกซ์ฟอร์ด Handbook of Compassion Science ออกซ์ฟอร์ดได้ก็ตัวเย่ Less Way สาว Compassion Science แรก Compassion Science แรกกรุณาติปันกรุณาติปันปัญญาเนี่ยแหละติปันปัญญาชนิดยีราที่ได้มายีราในพวกเราเนี่ย Biochemistry เอาในพวกเราดิมเสียวัคซีนที่กูที่ทุนในพวกกูเลยเสียวันเดย์คลินิกไซคอลจิสต์เองโอ้หน้าอาจารย์จวนจินเนี่ยพิจารณาไอ้พิจารณาเยี่ยนตัวเยี่ยนนะพายเยี่ยนเราสุดหรอกตัวสังจีเดย์เลยลูเดียเสียพิสิมุชิเดย์ขานะไม่ชิเดย์ขามีออกมาตุ้มยาดูดีละปลุกว่าเราทุกไลค์เชื่อสิ่งนี้นี่มาแต่ก็ทุกไลค์เชื่อสิ่งแต่ก็ตัวเรียไลค์เชื่อที่อันยังไงไปออกซ์ฟอร์ดแต่ก็ตัวมาส่วนใหญ่คอนเฟรนซ์ที่อะไรไปผมดูอัปปะได้อัปปะได้สิ่งอัปปะได้ส่วนอะไรไปโคเลเดียลีเซจูน้าวฐานะรีดิพาร์ตเมนต์เดียตงเซจูไอตงเซจีตงเซจูที่มาอดีตเรียนยังไงสิ่งเดียร์แล้วก็ในกุลูจังไอ้รอเวเนียมาพายชีสหรอกโคลมันตีไหนชาวมาที่อังกฤษเนี่ยปูแรงกันถึงมาที่อังกฤษมาที่นั่นนี่ลีเซ่เราใช่ปะลีเซ่จ้าละออสเตรเลียตัวเองชาวปูนี่เนี่ยตัวอังกฤษนั่งเอาอย่างเราพีเอชีสันเรา
တနေ့ကျတော့နာမည်ကြီးဆရာကြီးရောက်လာတယ်နာမည်ကြီးသမိုင်းဘာမောက္ခအပြင်းနေရောက်လာတယ်အဲ့မှာလက်ချလာပေးတယ်လက်ချလာပေးတာအကြောင်းသားတွေကိုအတင်းတက်ခိုင်းလို့မရဘူးသူတို့စိတ်ဝင်စားမှာသူတို့လက်တယ်အဲ့ဒီဆရာကြီးပြောတဲ့အကြောင်းနဲ့အဲ့အကြောင်းလည်းသူစိတ်ဝင်စားတယ်အဲ့ဆရာကြီးနာမည်လည်းကြားဘူးအဲ့နဲ့သူတွတ်တက်တယ်ဒါပေမဲ့ဒီလက်ချက်ကဟိုတခြားလက်ချက်နဲ့မလို့သူကပိုက်ဆံ၅ချက်ပြရငါပေါ့ငါပေါ့ပေါ့ပေါင်ဆိုင်ငါပေါ့အဲ့ဒါနဲ့ तू ပြီးတာလဲနောက်ကျပြီးတော့မှသိရတခြားလူတွေနေစိတ်တွေနဲ့သွားတဲ့ခါကျတော့ဂျမဝင်လို့ရသေးလားဆိုဒီလိုက်ဆိုရပါတယ်နားခက်ဟောတခြားမစသေးဘူးလားတခြားလူတွေပြန်သွားလိုက်ချပြီးပြီလို့တခြားလူတွေပြန်သွားလာမဟုတ်ပါဘူးတခြားလူမရှိပါဘူးခမားတယောက်ပဲရှိပါတယ်ဒီဒီကမိုင်းတယောက်ပဲရှိတယ်အဲဒါဖြင့်ဟိုကျမငါးပေါင်ပြရမှာလို့ဆိုမဟုတ်ဘူးတဲ့သူတို့ကြီးညာထားတော့အဲ့လိုကြီးညာထားတယ်လာတဲ့လူမရှိခမားပဲလာတဲ့ခါကျွန်တော်ပဲပြန်ပေးရမှာဆိုလိုတာကတက်တူကြီးတယ်မှာactivity တွေအရင်များတဲ့ခါကျတော့ဘယ်နေရာမှာဘာရှိတယ်ဆိုတော့အကုန်လုံးမသိနိုင်အဲ့လိုတက်ကူတို့မျိုးမှာသူတို့သူတွေနားသူကောင်းတယ်အဲ့နာမည်ကြီးဘယ်ဆရာကြီးอ่ะဘယ်ဗမောခရဲ့အဲ lecture လာပေးမယ်ဒီနေ့အထူး lecture လာပေးမယ်သူကဘယ်ဟာကိုကြီးထွင်ထားတဲ့ပုံကိုအရန်ကိုတော်ရဲ့အဲ့လိုအကြောင်းသားတွေကိုသူတို့ရဲ့အဆောင်တွေမှာပြောတယ်တဲ့ဟိုဘက်အဆောင်တစ်ဆောင်နော်ဒီဘက်အဆောင်တစ်ဆောင်အဆောင်တစ်ဆောင်ကအကြောင်းသားတွေတော့ခင်ဗျားတို့မြင်မြန်သွားမှာအဲ့ lecture ကအရန်ကတ်နေဟိုဘက် now ဟိုတခုအကြောင်းသားဆောင်တခုကအကြောင်းသားတွေတော့ခင်ဗျားတို့အေးစေးစေးလို့အချိန်ညှိုင်းချက်တွေအဲ့လိုပြောပြီးတော့သူတို့ကျော်တယ်သူတို့သွားမဲ့လမ်းမှာလက်ချဟောသွားမဲ့လမ်းမှာလူတယောက်ကိုဟို groaning ဆိုတာကဝညင်ညူခိုင်းတာပေါ့ဟိုအရန်ကိုနာကျင်နေတဲ့ပုံစံမျိုးပြဿနာရှိနေတဲ့ပုံစံမျိုးနဲ့ညင်ညူခိုင်းအချိန်မရှိဘူးဆိုတဲ့လူတွေကဒီလိုပဲကြော်သွားတယ်အဲ့ဒီလူဒုက္ခရောက်နေတော့လုံးဝစိတ်မဝင်တာအချိန်ညာရှိသေးတယ်ဆိုပြီးတော့စိတ်ဖြည့်စီမှုအချိန်နဲ့ပတ်သက်ပြီးတော့စိတ်ဖြည့်စီမှုမရှိဘူးကြာသူကရက်ပြီးတော့မေးတယ်ဘာဖြစ်တာတော့ဘာကူညီပေးရမှာတော့အဆေးုံကအရေးပေါ်ဌာနကိုခေါ်ပေးရမလားအဲ့ဒါမျိုးတွေဆင်းပြီးတော့ကူညီရတယ်ဆိုလိုတာကမြတ်စွာဘုရားအမင်းရှိတယ်ဒေါသဖြစ်တဲ့ပုဂ္ဂိုလ်တွေဟာကရုဏာမဖြစ်နိုင်ဘူးကရုဏာဖြစ်တဲ့ပုဂ္ဂိုလ်ဟာတော်သားမဖြစ်ဘူးကရုဏာတော်တော်ဆိုတာမရှိဘူးဒီနေ့ပဲဘုံဘုံစမုတ်ဒီနိဗ္ဗာန်တက်ကတူမှာမေခွန်းကိုဖြေခဲ့ကရုဏာတော်တော်ကအဘိဓမ္မာထဲမှာမရှိပါဘူးကရုဏာတော်တော်ကလည်းတော်သားပဲကရုဏာကြောက်သွားပြီးတော့တော်သားဖြစ်သွားတာကိုပြောစတာကကရုဏာနဲ့စခဲ့တယ်ဒါပေမဲ့အဲ့ဒီအချိန်မှာစိတ်ဆိုးပြီးတော့စေညတာကိုမခံမကင်တွဲနိုင်ဘူးစိတ်ဖြစ်စီမကင်တွဲနိုင်ဘူးမကင်တွဲနိုင်တော့ဘာဖြစ်သွားလဲဒေါသကရောက်ပါတယ်ဒီတိုင်းမှာပဲပရမဆုံးသွားတဲ့လဲ900ကလည်းပဲသူတို့မှရေးဒီပါလိအဲပြက်လက်ပြီးတော့ဟိုအင်္ဂလိပ်လိုပြောတာ dehydrate ဖြစ်တယ်ရေငတ်တယ်ရေငတ်တယ်ဆိုခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကခေါင်းအလုံးမလွတ်တော့ဘူးအထဲကဘုံတို့ရဲ့အဲကြောက်ကတ်တွေအဲနောက်တခြားအဲအစိတ်ပိုင်းတွေခန္ဓာကိုယ်စိတ်ပိုင်းတွေရေရှိမှာသူကပုံမှန်အလုပ်လုပ်နိုင်တာကျန်းမာတာရေမရှိဘူးဆိုရင်ခန္ဓာဝင်ထဲမှာရှိတဲ့အစိတ်တွေလည်းသူကမထောက်ဖြစ်နိုင်ထောက်မှဖြစ်နိုင်အဲ့လိုခန္ဓာကိုယ်က stress အရင်ဖြစ်တယ်ဆိုရင်အဲ့ဒီအချိန်မှာအဲ့ဒီလေသာ900
တယောက်အတွက်တယောက်တွေးနိုင်မှာတွေးနိုင်ဖို့အတွက်အခြေအနေမပေးတော့ဒါကြောင့်လူတူအပေါ်မှာလူတူမေတ္တာရှိတယ်ကလေးတွေချင်းချင်းသူများအတွက်တွေးတတ်အောင်သင်ပေးတယ်ဆိုတော့သူတို့တွေးအဲ့လိုတွေးနိုင်အောင်အနေထားတဲ့အခြေအနေတွေလည်းပဲဖန်တီးပေးရဖန်တီးပေးရအဲ့ဒီအခြေအနေတွေကိုဖန်တီးမပေးဘဲနဲ့နေရာတိုင်းမှာတို့ကဟိုပြည့်ရသွားရဟို stress တွေအများများဒီစိတ်ပစ္စည်းမှုတွေအများများပဲဆိုရင်ဒီကလေးတွေသူများအတွက်တွေးတောနိုင်ဖို့အတွက်အခွင့်အလမ်းမရဘူးပရမဆုံးသွားတဲ့လေငါတို့အဲ့လေငါရာစပြီးတော့မှားတာတော့ခေါင်းဆောင်နဲ့စမှာခေါင်းဆောင်ကသူ့အတွက်ပဲသူတွေးလို့တခြားအဆုတံမတွေး now လက်စည်း900ရဲ့ခေါင်းဆောင်လာတော့ဘာဘယ်လိုတွေးတာလဲဆိုသူတို့အရင်သွားပါစေရှိတဲ့မြက်တွေသူတို့ရဲ့နွားတွေစားလိုက်ပြီဆိုရင်နောက်ထပ်ဟိုဘလောက်ကြာမှသူပြန်ပေါက်မှာတော့တစ်လကြာမှပေါက်မလားနှစ်လကြာအဲ့ကြာမှထုတ်သွားမှာဒါဆိုရင်သူတို့အတွက်လည်းပဲသူတို့နွားတယ်လည်းပဲစားတယ်တို့နွားတယ်လည်းပဲစားရတယ်သူတို့လည်းပဲသူတို့လဲပေါ်မှာရေတင်သွားတယ်အများကြီးတင်သွားအဲ့ဒါကြောင့်လဲရလေးနေတာပေါ့လေးနေဘဲကနန်လည်းရောက်တဲ့ခါကျတော့အဲ့လိုပဲဘလူးရန်လာပြုတ်မေးတယ်အဲရှင်အခင်များတို့ပဲသွားကြမှာတော့ဩကျွန်တော်တို့ကဟုတ်ပဲဂုံသွားကူးကြမှာဩဒီတိုင်းဆိုရင်ဟိုးဘက်မှာရှေ့မှာဟောတရှိတဲ့ရေကန်ရေကန်ရှိတဲ့အရန်ကိုနှာပါရေကန်ရေးတဲ့အမနမအဲတန်ရှင်းစင်တဲ့ရေကန်ရှိတဲ့တိပင်းတွေလည်းပဲပေါ်များတယ်မြက်တွေလည်းများတယ်ဒါကြောင့်ခင်များတို့ရဲ့ဟိုရက်တွေကိုရည်ရည်ကိုတုံ့ပြစ်ပါပြောရခါကြသူရဲ့ဧတုမြအတွက်တွေးနေကြဆိုတော့အရင်သွားတဲ့လူငါအဒီလက်စင်900တော်လည်းတွေးတယ်သူလက်စင်900တော်လည်းတွေးတယ်အဲ့လိုသူများလည်းတွေးရခါကြတော့ဆိုအုံနောက်ပိုကောင်းတယ်အန်ဒရေဒီနေရာမှာသူကမြင်ဒီလူပြောတာယုံလို့မရဘူးတေကနာထဲတတိဝိရိယနဲ့နေမှာနောက်ပြီးသူကြည့်ရတာမျက်စိလည်းမမိတ်ဘူးလူမဟုတ်ရလားမသိဘူးအဲ့ဒါနဲ့သူပြောတော့လုံးဝဂီးမလုံးဝလက်မခံဘူးလက်မခံဘဲနဲ့သူ့ရဲ့ now light လက်စီ900ကိုကဲသတိထားကြရဲ့မယုံဒီမတင်ကဆရာတော့တွေ့နေရတယ်အဲ့ဒါညအိတ်တဲ့ခါလည်းပဲဟိုလဲတွေတော့နွားတွေကိုအလဲကမှထားပြီးတော့ကင်းတွေအလဲကြဆောင်အဲ့ဒါနဲ့မနဲ့ကြတော့လူတိုင်းကဟိုအိတ်ဆက်ခေါင်းကအိတ်ဆက်နားယူကြည့်ရတဲ့ခါကျတော့အင်းအားတွေကြည့်ခန္ဓာကိုယ်မပင်မတဲ့ပုဂ္ဂိုလ်ကသူများအတွက်တွေးတော့ဖို့ပေါ်ပြီးတော့ခွင့်လန်းရှိတယ်ပင်မတဲ့ပုဂ္ဂိုလ်ကမတွေ့တော့ဘူးအဲ့ဒါကြောင့်မိသားစုတွေအမေကလည်းပဲအရန်အလုံးများတယ်ဖေလည်းအရန်အလုံးများတယ်ဆိုရင်အဲ့ဒီမိသားစုစကားများဖို့သူကမခက်ဘူးစိတ်ပြည့်စုံမှုစုစည်းလာတာစုစည်းလာဒါကြောင့်မလို့သူများတွေတွေးဘုနောက်ကောင်းတယ်မြောက်မင်းဆက်တော်ထဲမှာလည်းကြည့်မြောက်မင်းဒီခန်းကလဲ900ပြန်ကောက်လာလဲ900ပြီဘုရမခေါင်းဆောင်တာဒေဝတဒုတိယခေါင်းဆောင်တာဘုရားအလားမြောက်မင်းထဲမှာလည်းကြည့်မတော်တဆဖြစ်တာလေသူတို့စားတဲ့တရေတိပိုရတေတာဆိုတော့ထားလေတော့ပြော
တရားသိရေထဲနေပြီးတော့မျောသွားတယ်သူကသူ့တပည့်တွေကိုပြောတယ်ဒီတရားသိကိုလိုချင်တဲ့လူတွေတို့ကိုအန်ဒရယ်ဒီအသိကိုလိုချင်တဲ့လူတွေတို့ကိုအန်ဒရယ်လုပ်နေဦးမယ်အဲ့ဒါနမောနမိတ်လုပ်တယ်မြောက်တကောင်ကသူနည်းနည်းပဲစားပြီးတော့သူ့လက်ခံနေတယ်အောက်ကိုရောက်သွားတယ်အဲ့ဒါနောက်ထပ်အသီးတွေတေသီးတွေထပ်ကူးတဲ့ခါမှလည်းပဲနမောနမိတ်ကူးတယ်ဆိုတော့တလုံးကူးဖို့အတွက်နှလုံးတော်လုံးအနာသာဖြစ်ရရေးတဲ့ကြောင်အဲ့ဒါနဲ့နန်းဝင်းသူတွေအဲနန်းဝင်းသားတွေရေချိုးနေတဲ့နေရာရောက်သွားတော့သူတို့ကအားတာအစာကြီးတော်တော်ကောင်းတဲ့အသီးပဲဆိုပြီးတော့ဂျန်တဲ့ဟာတွေကိုဖျင်းကိုသွားပြီးတော့ဆက်ဘရင်ကလည်းပဲဒီအသည့်အရာသာအရန်ကြိုက်ပြီးတော့ဘယ်မှာရှိတော့လိုက်ချာနောက်ဆုံးတော့အပင်ကိုသွားတွေ့တယ်ညောက်တယ်အများကြီးရှိညောက်တယ်အများကြီးအဲ့ဒီအပင်မှာနေထိုင်ပြီးတော့စားတော့နေတာအဲ့ဒါနဲ့အဲ့ဒီညောက်တယ်ကိုပြစ်တော့မှာအဲ့ညောက်တယ်အဲ့မှာမနေအောင်အဲ့ဒီအသည့်တွေသူအကုန်လုံးရအောင်ဘရင်ကပြစ်တော့ပြစ်ဖို့လုံးတဲ့ခါမှာဘရင်ရဲ့လက်ဖြောင့်ထားသားတွေအများကြီးသူတို့ရဲ့လေးများတွေနဲ့ချိန်နေတဲ့အချိန်မှာခေါင်းဆောင်ဖြစ်တဲ့ညောင်မင်းကသူ့ရဲ့နောက်လိုက်တွေကိုဘာပြောတော့ငါတို့အန်ဒရယ်ရှိတယ်ဟိုဘက်ကရောက်မကူရမှာကူဖို့ကလည်းဘယ်သူကအရန်ကိုဟိုမြောက်တိုင်းမကူးနိုင်အောင်အငယ်လေးတွေမကူးနိုင်ဘူးအာငယ်လေးမြောက်တွေမကူးနိုင်ဘူးအဲ့ဒါကြောင့်သူ့ကိုယ်သူမလုပ်တော့ဆိုဒီဘက်မှာသူ့ရဲ့အမီးကိုခြီလိုက်တယ်နောက်တစ်ဖက်ကိုကူးတယ်ဟိုဘက်ကအကိုင်းအခက်ကိုဆွဲထားလိုက်တယ်အဲ့ဒီကနေပြီးတော့ဂျန်နဲ့မြောက်တွေသူ့အပေါ်မှာခုံချပြီးတော့ဟိုဘက်ရောက်အဲခွက်ပြေးလွတ်မြောက်စေအဲ့ဒီဟာကိုတွေးတဲ့ခံကြတော့သူများအတွက်အယံကိုအနစ်နာခံတဲ့ပုဂ္ဂိုလ်ဒိဋ္ဌိနဲ့မှတော့ရှိတာပါလားအဲ့လိုမြင်တဲ့ခံကြတော့သူ့ကိုပြစ်မပေးရင်သူတို့ရဲ့ထပ်သားတွေကိုပြစ်တော့မေတ္တာကလူရဲ့နှလုံးသားကိုပဲလို့စုပ်ခိုင်းတယ်ဒါပေမဲ့နောက်ဆုံးမှသူမခံနိုင်ဘူးနော်မခံဒုက္ခနာမခံနဲ့မခံအောင်လည်းမကောက်ဘူးတန်ရလဲရအဲ့ဒါနဲ့ကြာလာတဲ့ခါကျတော့မြောက်မင်းကြီးကသူသေးခါနေမှာဘယင်ကိုပါပြောတော့ဘယင်ကသူ့ကိုမေးတယ်ဘာဖြစ်လို့လောက်တာတော့အော်ခေါင်းဆောင်ဆိုတာနောက်လိုက်ငယ်သားတွေကိုစောင့်ချောင်းအောင်ဘယင်ကိုဆုံးမသူ့ကိုပြည့်စည်ရပြည့်စည်ဆုံးကြံစီတဲ့ဘရင်ကိုလည်းပဲစိတ်မဆိုးဘူးဘရင်ကြီးတဲ့ဟိုအတွက်တိတ်မတွေးနဲ့တိုင်းသူပြည်သားအတွက်မြတ်မြတ်တွေးပါဆုံးမလိုက်တယ်အဲ့လိုနဲ့ဆုံးမလိုက်ဟိုဒီတဲမှာတော့ဒီဒီပါအောင်တော့ဘုံတော့ဇက်တော်တွေမတွေးဘူးတချို့နေရာမှာဇက်တော်တွေရှေ့ကဇက်တော်တွေဒါလေးဒီပုံလေးတွေရှိတယ်ဗုဒ္ဓဂါယသွားတဲ့လူတွေပြီးခဲ့တဲ့2016ခုနှစ်ကမှသူတို့ဟိုကြောက်ထဲမှာထပ်ထွင်းလာတာရှိတယ်။ဒီဒီမဟာဗောဓိဖရာအဝင်နားမှာလေဘယ်ဘက်မှာရှိတယ်။အဲ့ထဲမှာပါတဲ့ဟိုဇတ်တော်ဆယ်ခုကျော်ကျော်ထဲမှာမြောက်မင်းဇတ်တော်ခုပါ။အင်္ဂလိပ်လိုလည်းရှိတယ် YouTube တဲ့ရှာကြည့် Monkey King ဆိုပြီးတော့ရှာကြည့် Monkey King Buddha Story အဲ့ဒါဆိုဒီအနေပေါ်လာကဘာကြောတဲ့ story ပဲဆိုလိုတာကအများအတွက်တွေးတဲ့ပုဂ္ဂိုလ်ကခေါင်းဆောင်ဖြစ်တယ်လို့ပြောချင်အများအတွက်တွေးတဲ့ပုဂ္ဂိုလ်ကအဲ့ဒီနေရာမှာသူကအုံနောက်ကောင်းလို့မြောက်တုပ်လုံးအသက်ဆုံးချော့မယ်တဲ့အကုန်လုံးမဆုံးချော့
သူတယောက်ပဲဆိုဂျန်နဲ့မြောက်ကအကုန်လုံးလွတ်အဲ့ဒီလိုထွဲပေါက်မျိုးကိုရှာနေတခြားဇတ်တော်တွေအများကြီးအခုဘုမောဟာလေးပြောပြချင်တယ်ဆိုဒီဒီစာအုပ်ကစိတ္တတ်စ်ဘရိန်းရဲ့တိတ္တတ်မင်းသားအုံနောက်တိပ်ပံမဂ္ဂဇင်းကိုကဘာကျော်တိပ်ပံမဂ္ဂဇင်းဟိုအဲဒီက25နှစ်လောက်ခဲ့တဲ့ James Kingsland ဆိုတဲ့ပုဂ္ဂိုလ်တိပ်ပံပညာရှင်တွေအခုအဲတတိပဋ္ဌာန်နဲ့ပြမစုတရားကိုစိတ်ဝင်စားတဲ့အခါကျတော့သူများတွေဘလောက်ထိဘာကြောင့်ဘလောက်တလောက်ထိစိတ်ဝင်စားတော့ဆိုသူသိတယ်အဲ့ဒါနဲ့သူကိုယ်တိုင်တရားစခန်းဝင်တယ်ဘုဒ္ဓဝင်တွေဖတ်တယ်ပိဋကကျမ်းစာတွေအင်္ဂလိပ်လိုဘာသာဇာတ်နာတွေအဲ့ဒါတွေဖတ်တယ်ဖတ်ပြီးတော့ဒါသူ့အတွေ့အကြုံလည်းပါတယ်သူများတွေသူ့တွေနာလောက်ထားလည်းပါတယ်သူ့အတွေ့အကြုံကတော့တရားစခန်းထဲမှာတွေ့တယ်တွေ့ကြုံအဲ့ဒါတော့အရှိမပြောတော့ဘူးဟိုအဓိကကြတဲ့အချက်လေးထောက်ကြောင်းလို့ကိုဘုံဘုံဖတ်ပြခြင်းနဲ့စာမျက်နှာ189 Factors such as love, satisfaction, optimism, frequent positive emotions and infrequent negative ones are known to promote health and longevity. ကျမရေကောင်းတာတို့နောက်အသက်ရှိတာတို့ဒီဟာတွေဘယ်နဲ့လာတော့ဆိုတော့လုပ်ငန်းခွင်မှာပြောရွှင်တဲ့ပုဂ္ဂိုလ်တဲ့တရားမှာအလုပ်လုပ်တာပြောရွှင်ဘာလုပ်ကိုပဲလုပ်ကိုရွေးချယ်လုပ်တဲ့အလုပ်လုပ်တယ်ပြောရွှင်စာတင်နေဆိုရင်စာတင်တဲ့အလုပ်ပြောရွှင်တယ်တောင်းသူလုပ်ဆိုရင်တောင်းသူလုပ်နေရမှာသူကပြောရွှင်အဲ့ဒါကို job satisfaction ခေါ်တယ်လုပ်ငန်းခွင်မှာပြောရွှင်နောက်က optimism ဆိုတာအကောင်းမြင်ဝါဒရှိတယ်လူအများစုကတော့ပြဿနာကြောင့်တွေးပြီဆိုရင်စိတ်တကြမဖြစ်နိုင်ဘူးဘုံဘုံဥမဲမျိုးကိုရောကြောက်ဆယ်မျိုးရောမြေသားမျိုးရောအခုတရားဟောပြီးမနက်မနက်ကမြေသားဟောတယ်နောက်ဒီနေ့ဒီပြီးခဲ့တဲ့လေးငါးရက်ကကြောက်ဆယ်မှာဟောတယ်စီဝဆိုင်အခုဒီမှာဟောရဘုံမကျင်းနာတော့မြို့အဝင်အထွက်တွေမှာပလတ်စတစ်တွေရှိတယ်တချို့မြို့အဝင်အထွက်ဆိုရင်လည်းပလတ်စတစ်တွေအဲ့မှာသွားပြီးတော့ပုံထားကြတယ်ဘသူဘာဖြစ်ဖြစ်ရေထဲရောက်သွားပြီးတော့ရေအဆိပ်ဖြစ်မလားဂိမ်းမဆိုင်လေရတဲ့ရောက်သွားပြီးတော့မြေတွေပြည့်စည်မှန်းလိမ့်မယ်ဆိုင်ပလတ်စတစ်ကနှစ်တရာလောက်ဆိုမပြည့်ဘူးမြေပေါ်မှာဘုံဘုံကပလတ်စတစ်သုံးတော့သုံးတယ်သူ့ကိုမစွန့်ပြစ်တတ်စွန့်ပြစ်တတ်တဲ့မြေကြီးအတိညာဘုံဘုံတော့လူအများစုမရှိအဲ့လိုဖြစ်တော့ဘုံဘုံဒီเจ้าတွေမကြာဟောတယ်ဒီမနစ်ကဟောတဲ့တရားတွေမှာပါလေးပါတော့ဥပမာအလှူတန်းလုပ်တယ်တရားစခန်းလုပ်တယ်ဆိုရင်ရေဘူးတွေဝေတာလူ900ဆိုရင်အဲ့ဒါ plastic ဘူး900အခွန်900ပဲအဲ့ဒါဘယ်မှာသွားပြရမှာလဲအဲ့ဒါပြတ်တယ်အများအတွက်တွေးတယ်ပတ်ဝန်းကျင်အတွက်တွေးတယ်တို့နောင်လာနောက်သားတွေတို့အတွက်တန့်ရှင်းတဲ့ရေတွေခြံထားခဲ့အောင်အသိပင်တွေအရေးကောင်းအောင်အသိပင်တွေခြံထားခဲ့မယ်ဆိုင်ပြောလို့ရအောင်မျောစာကောင်းတဲ့အဲမြေတွေခြံထားခဲ့မယ်အဲ့ဒီအတွေးမျိုးနဲ့တွေးရင်ခက်ပေါ့ရှာဒီ plastic နဲ့ပတ်သက်အဲ့ဒါနဲ့ဘုံဟောတာကိုသူလည်းစဉ်းစားတယ်ဘယ်လိုစဉ်းစားအောင်ဆိုတော့အော် plastic အခွန်တွေနေအောင်ဖြစ်နိုင်မရှိအောင်ဘယ်လိုလုပ်မှာတော့သူတရားစခန်း အ
အဲ့နဲ့ရေဘူးဒီမှာဖုံဖုံပတာတာရေဘူးဖုံဖုံခီးသွားပါပါသွားရေဘူးဒီရေပုံးအကြီးရှိတယ်လေအဲရေတန့်ဘူးအကြီးရှိတယ်အဲ့ဒီထဲကနေဖြည့်လာခဲ့ဟာအဲ့လိုအဲ့ထဲကနေဖြည့်လာဆိုအဲ့ရေပုံးအကြီးကိုလည်းကုန်နေပြန်ပို့ပြန်တော့လို့ရတယ်ဒီကနေပြီးတော့ plastic အမှိုက်တွေမထက်မထက်တော့အဲ့ဒါနဲ့သူ level ဒီလိုရေပူးမျိုးကိုယောဂီတွေအကုန်လုံးကိုသူတငယ်ချင်းတည်းနဲ့ရှူလိုက်တယ်အဲ့ထဲမှာရေဖြည့်ဖို့အတွက်အဲ့ဒီ plastic ဘူးအကြီးထုတ်ခါအကြောင်းကြောင်းခုလေးတွေအဲ့ဒါလေးတွေလှုပ်တင်နေယုံသူယုံသားတွေအဲ့ဒါမျိုးတွေလှုပ်တင်နေကိုယ်တွေပဲဘာပဲဖြစ်ဖြစ်ဒီတိုင်းမှာရှိတဲ့ရေလေးကဟိုနည်းနည်းပဲတခါတခါအရန်ကိုရေဆိုင်တာတစ်ချက်ပဲတောင်းရတယ်မဟုတ်ရင်ဒီရေကလေဟို9နိုင်6နိုင်လောက်ပဲခံတာတောက်ပြီးပါမတီအမိုက်ကဘယ်လိုလုပ်မှာတော့ဒါမျိုးတွေပေါ့အများအတွက်တွေ့အများရဲ့ပြဿနာကိုစိတ်ဝင်စားပြီးအများပြဿနာကြောင့်များများတွေ့အဲ့လိုဘုံတော့ကောင်းတယ်အဲ့လိုတော့ကောင်းအဲ့တော့ဒီလိုပြဿနာတွေဖြေရှင်းနိုင်တယ်ဆိုပြီးတော့အကောင်းမြတ်ရရှိတဲ့ပုံအဲ့လိုပုံကိုလေကျမ်းမာရေးပုံကောင်းတယ်အသက်လည်းပုံရှိတယ်ဗာသက်ပညာမျိုးအဲ့လိုပုံပုံတွေဟာသူတို့စိတ်ခံစားမှု emotional လည်းပဲအကောင်းနေပုံပြီးတော့ဖြစ်တယ်စိတ်ညစ်တာတွေအဖြစ်နေတယ်မဖြစ်တာတော့မဟုတ်ဘူးเนาะ infrequent လို့ပြောအဖြစ်နေတယ်လို့ပြော is less known is less well known that altruistic behavior for example volunteering to work for a charitable organization or giving up your seat to someone who needs it more than you do not only improve psychological well-being but also physical health and longevity now တခုရှေးကသက်ပဲပညာလေးမသက်ပဲပညာရှိမတိသေးတာကတော့ဘာရောဆိုအများအတွက်များများတွေ့တယ်ကုသိုလ်အသင်းတွေမှာကုသိုလ်လုပ်ငန်းတွေလူမှုလုပ်ငန်းတင်တဲ့ပုံပို့ထားပေးတာနေရာပေးတာအဲ့လိုပုံပို့မျိုးอ่ะအသက်ပိုရှိနေတယ်အင်္ဂလိပ်ဒီလန်ရှင်တယ်ခရီးယန်ဒီလန်ရှင်တယ်လူတွေကသူတွေနာလောက်တာနှစ်ပေါင်း40ကျော်50လောက်ဘယ်လိုသူတွေနာလောက်တာဘာကြောင့်ဒီလန်ရှင်လာဝတ်တယ်ဆိုသူတို့ဟိုရေးခိုင်းတယ်တဲ့စာရေးခိုင်းအဲ့ဒီစာကိုတိတ်နေသူတွေနားမှာအဲ့ဒီတည်းမှာလောကကြီးကိုစိတ်နာပြီးတော့ဒီလိုက်ရှင်ဝတ်လာတဲ့ဟိုဒီလိုက်ရှင်ဆရာလေးတွေခရီးရန်ဒီလိုက်ရှင်ဆရာလေးတွေတို့တချို့ကတော့ဒီလိုက်ရှင်ဝတ်တာအများအကျိုးဆောင်ရွက်ခြင်းလို့ကိုယ့်အတွက်အချိန်နဲ့သူများအတွက်အချိန်များများပေးခြင်းလို့အဲ့ဒီစိတ်နဲ့ဝင်လာတဲ့ဆရာလေးတွေအသက်ဟို80ကျော်90ကျော်သွားလာလှုပ်ရှားနိုင်သေးတယ်ဘုံမှာစိတ်နိုင်ငံကို2003ခုနှစ်ကလေးကနှစ်တိုင်းကျွားတယ်ဗုဒ္ဓဘာသာဘုန်းကြီးမရှိသေးတဲ့ခါကျတော့အဲ့လိုခရီးရန်ကြောင်းလို့ခရီးရန်ဟိုဆရာလေးတွေသူတို့လည်းပဲဆရာလေးတွေကဥယျာဉ်အရန်နှဲသွားတယ်သူတို့နိုင်ငံကဘုန်းကြီးလည်းမဝတ်ချင်တော့ဘူးဆရာလေးလည်းမဝတ်ချင်တော့ဘူးဟုတ်လက်ထက်အမေရိကန်ကကက်သလစ်ဘုန်းကြီးတွေဒီလိုက်ရှင်တွေကိုဟို import တော့ရတယ်။ twin ကုန်နေနဲ့ twin ပြီးတော့သူတို့ရဲ့ဘုရားเจ้าတွေကိုဘုရားเจ้าတွေမှာလွတ်လွတ်ပြန်။အဲ့ဒါကြောင့်သူတို့ရဲ့ဘုရားเจ้าတွေမှာဘုံဘုံကတကာတွေနဲ့ခုနှစ်ရက်တန်ပြီးဆယ်တန်ပြီးအဲ့လိုသွားငါပြီးတော့တရားစခန်းလုပ်။အဲ့ဒီမှာအဲ့ဆရာအဲ့ဆရာလေးတွေကဘုံဘုံတို့အတွက်စားစရာတောက်စရာလည်းချက်ပြီး
အသက်ငယ်ဆုံး85နှစ်ပဲအရန်ကိုကြမ်းကြမ်းမှာမှာ60ကျော်လဲအများအကျိုးအတွက်အမြဲတမ်းစဉ်းစားရဖို့ပေါ့ဘုန်းတော်ကောင်းတယ်ကျမ်းမာရေးကောင်းတယ်ဒါသက်ပင်ပညာပြောနောက်တစ်ခုဒီစာအုပ်ထဲမှာပဲပြောရင်ဟာလေးဒီအောက်မှာတဲ့တူအောင် compassion science တဲ့ဒီစာအုပ်ဆန်းနဲ့နာ120နှစ်မှာသူပြောတာကသူများအတွက်တွေးတဲ့ပုဂ္ဂိုလ်ကသူ့အုံနောက်ကအလုတ်လုတ်တယ်ရှေ့ပိုင်းကအလုတ်လုတ်တယ်ဟစ်ပိုကမ်ပတ်ဆိုတဲ့အုံနောက်အသက်ကလည်းသူတို့သိပ္ပံဆိုရအုံနောက်အသက်ခေါ်တာအုံနောက်အဟောင်းနောက်မှရှိတဲ့အုံနောက်ဟောင်းတော့ကြောက်စစ်ဖြစ်တဲ့အချိန်မှာသူကတက်ကြွတာကရုဏာရှိတဲ့အချိန်မှာကျတော့ရှေ့ပိုင်းကတက်ကြွတယ်ဒါကြောင့်ကရုဏာတော့မရှိဘူးလို့ဘုန်းကြီးပြောတာကရုဏာနဲ့ဒေါသဒီနှစ်ခုကဆက်ဆံမှုမရှိဘူးသိပ္ပံရလဲဆက်ဆံမှုမရှိဘူးဗုဒ္ဓပြီးဒီမှာထဲမှာလည်းပဲကရုဏာဆိုရင်တောပဒေါသဆိုရင်အကုသိုလ်စတဲ့ပဲအကုသိုလ်စတဲ့ဉာဏ်မှသူတို့ပြောတာတကယ်လို့ကရုဏာဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်တဲ့သူ့ရဲ့ခန္ဓာကိုယ်ကထုတ်လုပ်တဲ့ဟော်မုန်းက oxytocin အဲ့ဒီ oxytocin ဆိုရင်ဟော်မုန်းကကိုယ့်ကိုယ်ကိုယုံကြည်စေတယ်အဲ့ဒီဟော်မုန်းကိုလည်းယုံကြည်စေဘေးအလုပ်တွေကိုဟိုအန်ဒရယ်နေနဲ့မကြည့်ဘူးရန်သူနေနဲ့မကြည့်ဘူးမိတ်ဆွေနေနဲ့ကြည့်တယ်လူသားအုပ်နေနဲ့ကြည့်တယ်အဲ့ဒီဟော်မုန်းများများထွက်ခဏနေတော့ကပြောခဲ့တယ်စိတ်ဖြစ်စီးမှုများတဲ့ပုဂ္ဂိုလ်ကတော့အဲ့ဒီအချိန်မှာဘာဟော်မုန်းထွက်ထုတ်တော့ဆိုတော့ကော်တီဆိုဆိုတဲ့ဟော်မုန်းထုတ်တယ်အဲ့ဒီဟော်မုန်းထုတ်ရင်အဲ့လူကသူ့အတွက်ပဲသူကြည့်တာများတယ်တဲ့တခြားလူတွေရဲ့ပြဿနာတခြားလူတွေရဲ့အကျိုးသူစိတ်ဝင်စားတယ်ကိုယ့်အကိုပြန်ပြီးတော့တရိထားချင်အញ្ញံကိုစိတ်ညစ်နေတဲ့အချိန်ဆိုဘသူ့ရဲ့အလုတ်ကမကိုမကူညီခြင်းသူများရဲ့အလုတ်ကိုစိတ်ပါလက်ကကူညီနေတဲ့ပုဂ္ဂိုလ်ရတယ်ဆိုတော့စိတ်မညစ်ဘူးအဲ့ဒါလေးတွေသိထားပြီးတော့ကြည့် Endogenous oxytocin has been shown to directly relate to a wide array of compassionate behavior.ဒီဟော်မုန်းညံ့ထွက်တဲ့ပုဂ္ဂိုလ်အားကောင်းတဲ့ပုဂ္ဂိုလ်အများတွေကိုတွေးတယ်အများတွေကိုတွေးပုဂ္ဂိုလ်ကဒီဟော်မုန်းညံ့ထွက်အများတွေတွေးတာကတွေးတာကနန္ဒရာစိတ်အဲ့ဒီဟော်မုန်းထုတ်တာကယုတ်တရားစိတ္တဇယောလို့ပေါ့အဲ့ဒီစိတ္တဇယောကဘာစိတ္တဇယောဆိုတော့သိပ္ပံကဒီနေ့နာမည်ပေးတယ်နာမည်ပေးတယ်အကုသိုလ်ဆိုရင်အဲ့စိတ္တဇာကဘာခေါ်လဲကုသိုလ်ဆိုတာအဲ့စိတ္တဇာကဒီနေ့ပြောနေအဲ့ဒီ oxytocin ဆိုတဲ့ဟော်မုန်းကောင်းတဲ့ပုဂ္ဂိုလ်တော်ယုံတန်ယုံစိတ်ဖြစ်စီးမှုသူမမှုသူတို့ကြောင်းတာနဲ့ချက်ချင်းနာစီတဲ့ချောင်းဆိုတချို့ကြတော့ဘာမှမဖြစ်ဘူးကိုခံအားဝင်နေတယ်ကရုဏာကအဲ့ဒီကိုခံအားကိုပေးစိတ်ပိုင်းဆိုင်ကကိုခံအားကိုပေးတယ်အဲ့ဒီတော့အချင်းချောက်အောင်လဲဆိုရင်ဘုရားအကောင်းကြီးမြင့်မြတ်တဲ့စိတ်ဓာတ်ဆိုတာ
ူများတော့တွေ့တဲ့ကရုဏာစင်တာကိုပြောပါတယ်သူမိတာရှင်ရသိနိဗ္ဗာန်ယူနိုင်ပါနဲ့မင်းဘူးဒီပင်ကမြတ်စွာဘုရားထံတော်ဒီပင်ကမြတ်စွာဘုရားမြင်တဲ့အခါဒီပင်ကမြတ်စွာဘုရားကိုအယံကိုအားကြအားကြပြီးတော့သူလက်ထမ်းမှာရှိတဲ့သူတူတဲ့လုံမြောက်နိုင်တဲ့အည်သွေးကိုအသုံးမချအဲ့ဒီအည်သွေးကိုမြင့်လင်ပြီးတော့အများအကျိုးကိုအသုံးပြုတယ်ဒါကြောင့်ကုမဲမြုပ်သူမြို့သားတွေရောမြန်မာနိုင်ငံတွင်နိုင်ငံသားတွေရောဘယ်လိုတွေးတင်ဒေသမှာရှိတဲ့ပြဿနာတွေကြည့်ပါကုမြို့ထဲမှာမြို့ရွာထဲမှာရှိတဲ့ပြဿနာတခြားမြို့ရွာထဲမှာရှိတဲ့ပြဿနာတွေကြည့်ပါဒီပြဿနာပါတော့ပညာရေးပြဿနာဆိုရင်အဲ့ပညာရေးပြဿနာကောင်းအောင်အဆင်ပြေအောင်ပေါ့ဒီပြက်ပြေလည်အောင်ဘယ်လိုလုပ်ရမှာတော့တချို့ဆိုရင်မိပါတွေနဲ့ဝေးပြီးတော့အဝေးမှာကြောင်းတတ်တဲ့ emotional connection မိပါနဲ့တာဝန်ကြီးတာမိပါကလေးရလည်းပဲအဲ့လိုကြီးသွားနေတဲ့အချိန်မှာမိပါရဲ့နှွေးနှွေးမှုကိုအရန်လိုလိုအပ်တဲ့အချိန်သာသမီလည်းပဲအဲ့ဒီမိဘနဲ့နဲ့လည်းပဲသာသမီအသက်14 15 73 14 15 16 formative years လို့ခေါ်တယ်တို့ရဲ့စိတ်နေစိတ်ထားတွေ character တွေအကျင့်စာရိတ္တတွေတည်ဆောက်တဲ့အချိန် formative year အဲ့ဒီအချိန်မှာမိဘနေစင်စောင့်ကြည့်ပြီးတော့တုံတင်ရမယ်အဲ့ဒီအချိန်မှာသာသမီတို့အဝေးပေါ်ရဆိုတာကိုယ်စီပညာတော့ရတယ်ဒါပေမဲ့မိဘနဲ့သာသမီအနေဝေးသွားအနေဝေးသွားအဲ့ဒါကြောင့်မလို့အဲ့ဒီပြဿနာတွေဖြေလည်ဘယ်လိုလုပ်ရမှာတော့တချို့နေရာဆိုရင်တော့အတန်းကြောင်ကောင်းကောင်းလို့မရှိဘူးအဲ့ဒီပြဿနာတွေဖြေလည်အောင်ဘယ်လိုလုပ်ရမှာတော့စီပွားကောင်းဒါကြောင့်အဲ့ဒီပြဿနာတွေကိုညီဖို့အတွက်စီပွားစူးစမ်းရင်အဲ့ဒီစူးစီပွားစူးစမ်းတဲ့ပုဂ္ဂိုလ်ကလောဘစိတ်မပါတော့ဘူးကရုဏာစိတ်နဲ့စီပွားစူးစမ်းနေတာအလူကြီးတွေရှိတယ်သူတို့ဇမ္မာကြီးတွေသူတို့ကိုသူတို့ပြန်ပြီးတော့မဆောင်ရှောင်နေတာရှိတယ်ဆေးရုံရှိတာဟောပါစေယုံကတခါတခါစမ်းတတ်တဲ့ဟာကမှားတာလည်းရှိတယ်။ဘာဖြစ်ဆက်တည်းရဟိုအသက်ချက်ချက်မဝဲနိုင်။ဆရာဝန်တွေလည်းပဲအမြဲတမ်းသွားပြီးတော့သင်တန်းတွေမတက်နိုင်ဘူး။အော်တို့ရဲ့စေပညာလောကမှာလည်းပဲပိုက်ဆံနေအများကြီးလိုနေသေးတာပါ။အဲ့ဒီပြဿနာကြောင့်များများတွေ့များများတွေ့ပြီးအဲ့ဒီပြဿနာကိုဖြေရှင်းပေးတဲ့အနေနဲ့အလုပ်စူးစမ်းမယ်ဆိုရင်အလုပ်စူးစမ်းတန်းစူးစမ်းတယ်ကုသိုလ်ဖြစ်ပါတယ်ဘာဖြစ်လို့လဲအများအတွက်တွေးလို့အများရဲ့ဒုက္ခကိုဖြေရှင်းပေးခြင်းကိုဖြေရှင်းပေးခြင်းအဲ့တော့အများအတွက်တွေးတဲ့ပုဂ္ဂိုလ်တွေးပံများတော့အခုပဲဘုံဘုံပြောကြတယ်ဘုနောက်ကောင်းတယ်အခုအများအတွက်တွေးတတ်တဲ့ပုဂ္ဂိုလ်နဲ့သူ့အတွက်အများတန်းတွေးတဲ့ပုဂ္ဂိုလ်နဲ့ရောက်ပြီးစာအုပ်ထဲမှာပါလာတာဟိုကန်တက်ကီဆိုတဲ့တက္ကသိုလ်အမေရိကန်တက္ကသိုလ်ဆိုက်ကောလော်ဂျစ်တွေဒီဆရာမကြီးကတရားနဲ့ထိုင်တယ်ဗုဒ္ဓဘာသာနဲ့ဗုဒ္ဓတရားနဲ့ထိုင် practicing happiness တဲ့ကြောရှင်မှုကိုလေ့ကျင့်ယူခြင်းသူ့ရဲ့စာအုပ်ဒီစာအုပ်ထဲမှာဘုံတရားပွဲတစ်ပွဲနှစ်ပွဲမှာပြောပြတဲ့ဥပမာလေးပြန်ပြောပြခြင်းလူနှစ်ယောက်ယုံနောက်ကြတော့မနှဲ့အရာထားတဲ့ခါကျတော့ယုံသွားမယ်လို့တော့ကားကားဆက်နိုးတာဆက်မနိုးအတူတွဲပဲအများအန်တွေးတဲ့လူတယောက်ကတော့ negative အတွေးတွေဟိုအနှုတ်သဘောဆန်တဲ့အတွေးတွေဖြစ်တယ်ဘယ်လိုဖြစ်တော့မနှဲ့ကငါကားဆက်တယ်မမှန်တာငါတည့်တယ်ငါဝန်ရှောက်ကိုခေါ်မသွားဘူးကားတင်တဲ့ဆိုင်မသွားဆိုသူ့ကိုသူအပြစ်တင်လိုက်တယ်ကိုကိုအပြစ်တင်နေဆိုတာဘုံဘုံအမြဲတမ်း
တရားထဲမှာထက်ဟောတယ်လို့လူတိုင်းလူတိုင်းရဲ့စိတ်ထဲမှာဝင်မလွတ်အနဲ့နဲ့အချူရှိတယ် negative ဖြစ်တဲ့ဟာတွေတွေးတိုင်းစိတ်ညစ်စရာတွေတွေးနေအဲ့ဝင်မလွတ်အနဲ့ကိုပဲအစားကျွေးပါအခြေအနေဘလောက်ပဲဆိုဆိုကောင်းတာတွေးတဲ့ဘဝကြတော့ဝင်မလွတ်အချူပဲအစားကျွေးပါလေအဲ့ဒီအချူကိုယောနိသောမနတိကာရလို့ခေါ်ပါအဲ့ဒီအနဲ့ကိုကြတော့အာယောနိသောမနတိကာရလို့ခေါ်ပါပါဠိအဆုံးမြင်ဝါးကကောင်းမှာအဲ့တော့သူ့ကိုယ်သူအမြဲတမ်းတွေ့ဖို့ကစိတ်ထကြတယ်တော့မနေ့ကငါကားပြင်းနေတယ်မပြင်းဘူးအခုကြည့်ငါကားငိုးလို့မရဆိုသူ့ကိုယ်သူပြစ်တင်အပြစ်တင်အပြစ်အဲ့လိုပြစ်တင်နေဆိုခွက်လာတဲ့ဟော်မုန်းကကော်တီဆိုဟော်မုန်းအောက်ဆီတိုဆင်ဟုတ်အဲ့ဒါနဲ့ဘာဆက်တွေ့တော့ဆိုတော့အရင်တစ်ခေါက်တော့လည်းငါနောက်ကျဘူးတယ်ရုံးရလူတွေတော့ငါ့ကိုရေးသားခိုးရက်အောင်ဆိုပြီးတော့ပြောမှာငါအစည်းဝေးလွတ်တော့သူကတော့ထပ်ပြီးတော့အဆုံးမြင်သွားတာပဲဆက်ပြီးတော့တွေးနေတယ်အဲ့ဒါနဲ့အချိန်ကုန်သွားတယ်အစည်းဝေးကိုမရောက်နိုင်ရုံးဖို့အချိန်ကြီးမရောက်နိုင်နောက်တစ်ယောက်ကျတော့သူ့လိုပဲရုံးသွားမဲ့အချိန်မှာစီဝေးလည်းရှိတယ်ညုံသားမရှိမှဒုက္ခဆက်နိုးလို့မရဘူးဆက်နိုးလို့မရတာငါကတော့နိုးလို့မရအောင်ငါဘလို့လို့ရင်ကောင်းပါဘူးလို့ခေါ်ခံမဲ့တဲ့ကံကားကြောင့်စီးတယ်အဲ့နဲ့ယုံမှလွတ်လွတ်လပ်လပ်အဲ့ဒါသူတို့ဘယ်နေရာတွေနေကြတော့သူတို့ဒေဖုန်းနံပါတ်သူတို့ဘယ်နားနေမှတော့ငါမှမသိတာကားကြောင့်စီးဖို့ဆိုမဖြစ်သေးဘူးထင်တယ်ပြဿနာနောက်ထပ်တစ်ခုထပ်တွေ့ဒါပေမဲ့စိတ်တက်မကြတာကိုပြောပါတယ်အများအတွက်တွေ့တဲ့ပုဂ္ဂိုလ်စိတ်တက်မကြစိတ်တက်မကြအောင်လည်းမကဘူးအုံနောက်လည်းကောင်းတယ်ဘုံဘုံထပ်ထပ်ပြောနေတယ်သူဆက်ပြီးတော့တွေ့တယ်ဒီတိုင်းဆိုတော့ငါမော်တော်ဆိုင်ကစီးမယ်ကြီးစားမှငါဆိုင်ကစီးမယ်ပြောရင်ငါဆိုင်ကတော့မရှိဘူးတက္ကစီခေါ်နေကောင်းမှတယ်အဲ့နဲ့แท็กซี่ကဘယ်မှာရှိလဲမသိဘူး แท็กซี่နဲ့ငါအိမ်ကိုလာမယ်ငါအိမ်ကနေပြီးတော့ရုံးသွားမယ်ဆိုရင်အချိန်တွဲကြည့်ခါတော့မိချင်းမမိဘူး แท็กซี่လည်းစဉ်းမပြေသေးပါဘူးအခုပြောပြနေတာကလက်မလျှော့တာကိုပြောတာ track ပေါက်တစ်ခုပြီးတစ်ခုလိုက်ရှာတော့နောက်ဆုံးကြတော့အခုခက် technology တွေเออลุบไปได้อันน่ะมันอวยเนี่ยจะซวยตัดเนี่ย Teleconferencing ครับเดี๋ยวเนี่ยเดี๋ยวโทรไปเนี่ยเดี๋ยวโหมาต่อพอไอ้เนี่ยนี่ลุบอเนกซะโหมาอตันจาครับโปรโมทส่วนออฟเฟอร์มาเนี่ยทําแม้ผมไปแจกตัวเยพุทธบาลาตินจายฐานะโหมอพ่อเวเนี่ยเนี่ยป่ะပါတဲ့ခါကျတော့အိန္ဒိယကိုခဏခဏမသွားနိုင်ပါဘူးမသွားနိုင်ခန္ဓာကိုယ်လည်းပြင်ပန်းတဲ့အချိန်လည်းမရှိဘူးအဲ့ဒါနဲ့အဲ့ဒီ video conference နဲ့ကွန်ပျူတာနဲ့ပြီးတော့ပြောလိုက်တာဟိုကလူတွေလည်းပဲဘုံဘုံမြင်နေရတယ်ဘုံဘုံလည်းသူတို့ကမြင်တယ်အဲ့လို video conference အဲ့လူက video conference လို့ရန်ကောင်းလို့ဆိုရင်ရုံးကိုဖုန်းဆက်ကျွန်တော်ဒီလိုပြဿနာရှိနေတယ်ကျွန်တော်ကို video conferencing စင်စင်ပြေးလို့ရမှာဆိုဟောရတယ်တဲ့ကြည့်ရုံးကိုတော့အချိန်မီအောင်ရောက်မသွားနိုင်ဘူးသူကားပြက်ဒါပေမဲ့အလုံးမပြက်ဘူးအကြမ်းညာနေတစ်ခုတစ်ခုထွက်တယ်အခက်ခဲနဲ့တွေ့တိုင်းနောက်မဆုတ်ဘူးတဲ့ဒါကရုဏာဒါကြောင့်ကရုဏာကိုအားနည်းချက်လို့မထင်နဲ့ကရုဏာကအုံနောက်ကိုလည်းကောင်းစေတယ်ဇတ်တော်ထဲကပုံမြင်ရောနောက်ပြီးတော့တိတ်ပံရဲ့ထောက်ထားရောဘုံဘုံပြောပြပါဒါကြောင့်မနဲ့အရာထားလဲထားလာပြီးဆိုရင်ကိုယ်ခန္ဓာကိုအရင်တနာလိုက်ပါဒီခန္ဓာကိုကိုယ်အဲ့ရေးဝါတော့အင်အားတော့ရှိတယ်ဒါမှခြေခန္ဓာကိုတုတ်တင်ရမယ်ဒီခန္ဓာကိုပိုက်စားတယ်အစားလည်းကျွေးရမယ်ကိုယ်ကိုတနာမှာ
ဒါမဲ့အဲ့ဒီမှာမရက်နဲ့ဖိုးအိမ်ကြီးကလူတွေအကုန်လုံးပဲသူတို့လည်းပဲပိုက်စားနေသူတို့လည်းပဲတနာနေသူတို့ကရွေးချယ်စရာမရှိဘူးဒီခန္ဓာကိုရထားရင်မနှဲ့အရာထားလိုက်ပိုက်စားပိုက်စားဘယ်ဟာအိမ်ကြီးကိုလည်းအဲ့လိုစဉ်းစားကြည့်သူတို့လည်းပဲပိုက်စားနေလူကြီးပဲဘူမဲမျိုးဒီမျိုးလုံးမှရှင်းတယ်အဲ့လိုအဲ့လိုသူများရဲ့ဒုက္ခကိုယ့်ရဲ့ဒုက္ခကိုမြင်အောင်ကြည့်ပြီးတော့တနာတဲ့စိတ်မွေးရင်အဲ့ဒီအောနောက်ကအလိုလိုနေနဲ့ပို့ပြီးတော့ကောင်းပါလိမ့်မယ်တောင်းတရအခက်ခဲတွေ့နေလည်းစိတ်တမကြဒီလိုထိုင်တဲ့အခါမှာညောင်းနေဆိုရင်ကိုညောင်းတော့ကြည့်ပြီးကိုခန္ဓာကိုကရုဏာပွားလိုက်ပါ limit ဒီခန္ဓာကို limit ရှိတယ်ဆိုပြီးတော့ကရုဏာပွားပါအဲ့လိုကရုဏာပွားရဲဆိုရင်ထွက်လာတဲ့ကရုဏာကြောင့်ဖြစ်ပေါ်လာတဲ့ဟော်မုန်းကဒီအနာကိုတက်တာဖြစ်that MBSR ဆိုပြီးတော့ MIT Massachusetts Institute of Technology မှာထောင်ပို့ရ96ခုနှစ်ကလေးအစားပြီးတော့သူတို့သူရဏလောက်လာသတိပဋ္ဌာန်နဲ့ဝေဒနာဥပဒနာကိုယူပြီးတော့သူရဏလောက်ထားတဲ့ program လေးပါ MBSR ဆိုတာ YouTube ထဲမှာနားထောင်ကြည့်နိုင်တယ်ရှာကြည့်နိုင်တယ်ဒါကြောင့်တရားနာပေးတယ်ကရုဏာပွားပါအများတဲ့အများရဲ့ပြဿနာအကြောင်းစိတ်ဝင်စားပြီးအများပြဿနာဘယ်လိုဖြေရှင်းပေးရအောင်ပါလို့အဲ့ဒီလိုတွေးရင်ကိုယ်စီးပွားလုပ်ငန်းကိုကိုယ်လုပ်နေရင်တော့ကုသိုလ်ဖြစ်ပါလေ။ကျောင်းသားကျောင်းသူတွေလည်းပဲငါတို့ပညာသင်တောင်းမယ်စာကျိုးစားအောင်မယ်စာသင်ဖို့အတွက်အခွင့်အလမ်းမရှိတဲ့လူတွေသူတို့အတွက်ပါငါတို့အလုပ်လုပ်နိုင်အောင်သူများတွေကတွေးပြီးတော့စာချက်ရင်စာမြန်မြန်ရတယ်ပို့ပြီးတော့ဖတ်ပြီးကို့အတွက်ပဲခါရဲဟိုဘသူကပထမရတော့ငါလည်းပထမရချင်တယ်မခံချင်တဲ့စိတ်နဲ့စာချက်တယ်ဆိုရင်ကို့ဟာကိုစိတ်ဖြစ်စီမှုတွေအများကြီးပေးလို့စာသိမမှတ်မိဘူး stress တွေညာလို့ကဲဒီနေ့ရလည်းပဲတနိုင်ကျော်သွားပြီနင်းနဲ့နင်းနဲ့နဲ့သွားပြီတရားနာပိဿကိုကရုဏာထားရတဲ့လေဘုံဘုံလည်းပဲတရားသိမှတော့ဟောအကျဉ်းပြန်ပြီးတော့ထုတ်လိုက်လေဆိုရင်နေစဉ်နေစဉ်အများရဲ့ပြဿနာတစ်ခုတွေးပြီးတော့အဲ့ဒီပြဿနာကိုလည်းဖြေရှင်းရရင်ကောင်းမှာတော့အဲ့လိုတွေးရင်ဘုရားအလောင်းများရဲ့မြင့်မြတ်တဲ့စိတ်တွေကိုယ်စီကြောင်းလာတယ်အဲ့ဒီမြင့်မြတ်တဲ့စိတ်တွေမိမိရဲ့အကျိုးသူတို့ဘာအကျိုးတိုင်းပြည်အကျိုးတိုင်းပြည်စီးပွားရေးအကျိုးတိုင်းပြည်ရဲ့ဇမ္မာရေးအကျိုးလမ်းပန်းဆက်သွယ်ရေးအကျိုးပညာရေးအကျိုးသာသနာ့ရောအကျိုးတို့ရေးတို့ရေးတည်ဖို့ဆောင်ရွက်နိုင်ကြတဲ့ပါရမီရှင်များဖြစ်ကြပါစေ Isso é o que eu